ဒီရက်ပိုင်းမှာပြိုင်ပွဲဝင်နေတဲ့ Migrant International ပြိုင်ပွဲမှာဆိုရင်နိုင်ငံတကာပါမကမြန်မာနိုင်ငံကလူတွေပါမျက်စိကျနေတဲ့ဆိုရင်တော့ Migrant Armenia ပဲဖြစ်ပါတယ်။သူ့ရဲ့ပုံစံကိုကြည့်ကြည့်ပါ။ဒါကသူကလိုရောအင်တာဗျူးမှာဖြေဖို့ပြင်ဆင်ထားတဲ့ဒီဇိုင်းမှာဒီလိုမျိုးဒီဇိုင်းပုံစံကိုဘယ်မစ်မှဝတ်စားထားတာမတွေ့ဘူးသေးပါဘူးပေါ့နော်။သူ့ရဲ့ပုံစံကမိန်းမဆန်ဆန်ပုံစံမျိုးမဟုတ်ဘဲနဲ့တွန်းဝိုင်းဘက်ကိုသွားတဲ့ခေတ်စကားအရပြောရမယ်ဆိုရင်တော့အားကိုးချင်စရာအရမ်းမိုက်တဲ့ပုံစံမျိုးပေါ့နော်။သူ့ရဲ့ပုံစံကလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါပုံစံမျိုးရှိတယ်။မြင်သူတိုင်းကိုမှဘယ်လိုပြောတမူထူးခြားတဲ့ဆွဲဆောင်မှုတစ်ခုရှိတယ်။သူ့ရဲ့ရုပ်ရည်သွင်ပြင်အားဖြစ်တော့၎င်းသူ့ရဲ့အနေထိုင်ပုံစံအားဖြစ်တော့၎င်းပေါ့နော်။နောက်တစ်ခုကသူဟာနဝတ်စိတ်တိုင်းကြနေထိုင်တာစူးရဖို့အတွက်အဓိကပြုမှုနေထိုင်တာမျိုးမဟုတ်ဘဲနဲ့သူစိတ်တိုင်းကြဝတ်စားဆင်ရင်ပြီးတော့ပေါ့ပေါ့ပါပါသူ့ပုံစံတိုင်းနေထိုင်တာကိုလည်းပရိသတ်တွေကဒါကိုပို့ပြီးတော့ဘယ်လိုပြောမလဲတတိထားမိစေတယ်ပေါ့နော်ဒါကြောင့်မို့တချို့ပရိသတ်ဆိုရင်တော့သူ့ရဲ့လှပတဲ့တွင်ပြင်သူ့ရဲ့ပုံစံတွေကြောင့်မို့တော်မှန်းကြတယ်လို့မျိုးတော့ချို့ကတော့ဝနာထီမမှန်ရဲဘူးလို့လည်းပြောဆိုထားတာမျိုးတွေတွေ့ရတယ်ပေါ့နော်ဒါပေမဲ့ကျမကတော့အရန်သဘောကျလို့ဝင်းသားဖြစ်စေချင်တယ်